လိုင်းတပ်ဖွဲ့တွေဘက်ကဟိုပေါ့နော်ဇွဲနေဖွဲ့နေအသေးကြီးလိုက်ပြင်းတာပေါ့နော်ဒါမင်းတို့ကပြေးပြေးပြေးမင်းတို့မလွတ်เสียအောင်အဲအဲ့ပုံစံမျိုးနဲ့ပြန်လိုက်ပြင်းတာပေါ့နိုင်မယူချင်ဘူးလားပြောတာဂရုံချင်းတွေကနေလက်အုပ်ရှိပြီးတော့ကျွန်တော်တို့ပူပေါင်းပါမယ်ကျွန်တော်တို့ပေါ့မယ်ဆိုကျွန်တော်မင်္ဂလာပါဗျာမင်္ဂလာပါဆရာကြီးအဲကင်းပြည်နယ်အပေါ်မြို့နယ်တဲ့ကဒါမထောစကန်ပေါ့နော်ဟမ်ဟိုနေ့ကကျွန်တော်ပြောတဲ့အောင်ပွဲဟမ်ဟိုစကန်ဆုံးခွာပြီးထွက်ပြေးတဲ့ကောင်လေးကိုလိုက်လံပြီးတော့ကျွန်တော်တော်လိုင်းရဲဘော်တွေလိုက်လံတိုက်ခိုက်တာပေါ့နော်ဆယ်ယောက်တည်ပြီးတော့လက်နက်ငယ်18လက်ဟမ်18လက်အချင်းမီးပါပါအချင်းမီးလက်ပါတယ်စိန်ကြောင်းနေလဲတွေးလိုက်တယ်နော်အဲအဲ့ဒါကျွန်တော်ရှေ့မှာပြောရလေအဲဒီမထောအောင်ပွဲကဘာဖြစ်လို့လက်နက်ငယ်တွေမရတာလဲဟုတ်တယ်ကျွန်တော်ပြောတယ်ထွက်ပြေးလို့ထွက်ပြေးတကယ်ပြေးတာပြေးတယ်ပြေးလည်းမလုပ်ဘူးနော်မလုပ်ဘူးပြီးတော့ကျတော့ဟိုဒါတော်တော်ကိုဖြိုးဖျက်ဖြစ်တယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဆရာကအဲသူတို့ဆုတ်ခွာရမယ့်နေရာဘယ်နေရာဆိုတာသူကရှိပြီးသားအဲ့နေရာကိုအရောက်မသွားနိုင်ဟုတ်တယ်ပြောရရင်တို့ဒါဖာပွန်ပြွာဆိုတဲ့ပြွာကိုသွားပေါင်းအောင်ပါဒီစကန်ကိုဆုံးထွက်ပြေးပြီးရင်အဲဒါလက်ကျန်တို့ရှိထားတဲ့တခြားပြွာစကန်ကုန်းတစ်ခုကိုသွားပေါင်းအောင်ဟုတ်တယ်အဲပေါင်းရမယ့်ဟာကိုတို့မပေါင်းနိုင်မဲနဲ့လိုက်လံချိန်မုန်းခံရတာဟုတ်တယ်ပိတ်ဆို့ခံရတာတွေရှိမယ်အဲခုနလိုပေါ့နော်ဒါတော်တော်ကိုဖြိုးဖျက်ဖြစ်သွားလို့ပေါ့နော်ပြီးရင်ရုံမှာတာလည်းတွေ့တယ်အဲ့ဒါဘာလဲဆိုတော့ဆရာဒီဒါခုနလက်နဲ့18လက်နော်တန်းစီထားတယ်နည်းစားခရမ်းနေပါတယ်စိန်မြောင်းနေတွေ့တယ်အဲပြီးရင်ဒါငချင်းမီလက်တွေ့တယ်ပေါ့နော်ဆက်လက်လည်းတွေ့အဲအဲ့မှာတချို့လက်နက်ငယ်တွေကမောင်းနှုံးတွေဖြုတ်တာဟုတ်တယ်နော်ဖက်ထရီထားမယ်လားအမေ2တွေ1တွေမောင်းနှုံးတွေဖြုတ်ထားတယ်ပေါ့နော်အဲ့ဟာဒါအရင်ကတည်းကသူတို့လုံနေကြဟာပေါ့နော်ဟိုပြောရရင်ဒီဒါကဗျာအစတုန်းကပထမစခန်းတိုက်ခိုက်ရတဲ့အချိန်မှာသူတို့လူတွေကိုထားပစ်ခဲ့တယ်ဟုတ်တယ်လက်နက်တွေကအဓိကဆိုပြီးတော့လက်နက်တွေဝယ်ယူသွားမယ်ပေါ့နော်အားကြောင့်မလို့အလောင်း10လောင်းရတယ်လေနော်အဲပထမတစ်ခါအခုဒီဒါဒုတိယအချိန်တိုက်ပွဲမှာကျတော့ဒါလိုက်ပြီးတော့ချိန်မုန်းတဲ့အခါမှာကျတော့အလောင်းတွေလည်းရတယ်ဟုတ်တယ်လက်နက်တွေလည်းရတယ်ပေါ့နော်အဲလက်နက်တွေရတဲ့အချိန်မှာနောက်ဆုံးသူကလက်နက်တောင်တန်ဖိုးမထားနိုင်တော့လက်နက်တွေပါထားခဲ့တယ်ဒါပေမဲ့ဖြက်စီးလို့မရအောင်တော့လုတ်ဟောဟွာပေါ့နော်အသုံးပြုလို့မရအောင်တော့လုတ်သွားတယ်အဓိကမောင်းနှုံးတွေလွတ်ပြစ်ခဲ့အဲ့နောက်ပချလေးတွေရှာလို့ရရှာစီခြင်းတော့ရှာမှာပါအဖွဲတွေကလည်းဒါချို့စကန်သိန်းတွေမှာအဲ့လိုမျိုးတွေတော်တော်များတွေ့ရဟုတ်တယ်နော်တွေ့ရဆိုတော့သူတို့မှဒါကိုလွတ်ယုံပြီးပြေးရတော့မယ်သူတို့ကိုပိုင်လက်နက်လောက်ပဲတည်နိုင်တော့တယ်အဓိကတော့သူတို့ဘလောက်ဖြိုဖျက်ဖြစ်နေလဲဆိုတာကိုပြရတာပေါ့နော်စနစ်တကျနဲ့ဆုတ်ခွာတာမျိုးမဟုတ်တော့ဘူးဖြိုဖျက်ဖြစ်ပြီးတော့ပြေးရပြီလွှားရပြီဆိုတဲ့အခါမျိုးတွေမှာဒီလိုမူကျင်မျိုးတွေလုပ်တတ်တယ်ဟုတ်တယ်အဲကြတော့ဒါကလေတကယ်တမ်းပြောရင်တော့ကျွန်တော်တော်လိုင်းတပ်ဖွဲ့တွေဘက်ကဟိုပေါ့နော်ဇွဲနေဖွဲ့နေအသေးကြီးလိုက်ပြင်းတာပေါ့နော်ဒါမင်းတို့ကပြေးပြေးစားပြေးမင်းတို့မလွတ်စရာဘူးအဲအဲ့ပုံစံမျိုးနဲ့ပြန်လိုက်ပြင်းတာပေါ့နော်အဲကြတော့ဒီစစ်ကြောင်းအနေနဲ့ကလည်းဘလိုတွေဖြိုဖျက်ဖြစ်နေလဲဆိုတာကိုဒီအောင်ကြည့်ရင်သိတာစီတယ်ဟိုကလည်းမျောနေတာပေါ့ပြောမှာငေါးစီမြရောက်လာမလားအဲဘာလဲမနဲ့လာပါလားမနဲ့လာမလားညနေလာမလားပြန်တော့မှရောက်မလားဒါဒါဒါလေဒါသတင်းကောင်းတစ်ခုပေါ့နော်အဲတချို့နေရာဒေသတွေမှာဆိုရင်ကျွန်တော်တို့တော်လိုင်းတက်ခွဲတွေကနည်းမြေစုံမှုမှုများလာတဲ့အတွက်ကြောင့်ဒါအုတ်ချုပ်ရည်မှုတွေအဲဘိုင်းအောင်နဲ့ခါနာတယ်ဆိုပြီးအเจ้าမကြီးအเจ้าပြပြီးအเจ้าမကြီးအเจ้าတွေ့လိုက်တယ်နှုတ်ထွက်စာတွေတင်ပြီးထွက်သွားကြပါတော့နော်အဲ့နှုတ်ထွက်စာတွေရဲ့နှုတ်ထွက်သွားတဲ့ဒီအုတ်ချုပ်ရည်မှုတွေရဲ့နေဟောင်းနော်ချက်ခိုင်ရေတို့ပြူစောထူးတို့ကလူတွေစားထိုးခန့်အပ်ဖို့ဒါစစ်တပ်ကလုပ်နေတာကိုတွေ့ရတာပေါ့ဟမ်ဟမ်အဲ့ဒါလေဒါအချိန်ရင်ကောင်းလင်ကောင်းမဟုတ်ဘူးလေနော်အဲသူတို့လည်းအဆုံးသက်လှမ်းမယ်ကောင်းနေမဟုတ်ဘူးဟုတ်တယ်ဟုတ်ဘာဖြစ်လို့လဲဆိုတော့အဲဟိုတစ်ခေါက်ကျွန်တော်နှစ်ယောက်ပြောပါတယ်ဗာလေပြူစောတိရွာကိုဟုတ်ပါလေဟုတ်တယ်ဟိုဟာရိတ်ခါတော့မပေးနိုင်တော့စားစရာမရှိတော့လို့လေစားစရာမပြောလို့ဗာလေဟိုဟိုဟာကျွတ်တွင်းနေရပဲစိလာအဲအဲ့ဟာမျိုးတွေအစားပြန်ပြုတ်ပြီးတော့စားနေရတယ်လို့အဲဖုန်ကြီးကိုတိုင်နေရမလားဖုန်ကြီးကိုတိုင်ခိုင်းတာအဲဒါနဲ့သမီးကိုလှမ်းပြောပြီးတော့လေဒါနဲ့သမီးကမေတို့ထုတ်ပေးပါလို့ဗျာမေတို့စားစရာမရှိတော့ဘူးဆိုပြီးတော့အဲ့ဒါငပြူတွေအဲ့ဒါသူတို့ဘွားမှန်မယ်နော်အခုအုပ်ချုပ်မှုဝင်အုပ်ချုပ်ရေးမှုဝင်လုံးမယ်ဝင်လုံးမယ်ဆိုရင်လည်းနားကောင်းမယ်ဟုတ်တယ်အဲပြောရရင်ဟိုကျွန်တော်ဒီဘက်ကတော်လိုင်းတက်ဖွဲ့တွေဘက်ကဘာမှသိစင်းစားစရာမလိုတော့တာပေါ့ဆရာကြီးဟုတ်တယ်ပြောရမယ်ဆိုဟုတ်တော့မလားဒါမို့ဆိုရင်တော့ဒါပြည်သူဘက်ပါတဲ့လူလားမပါတဲ့လူလားအဲဒါမျိုးစဉ်းစားနေအောင်မယ်အခုလိုမျိုးဒါသူတို့ဘက်ကလူတွေထည့်ပြီးတော့ခန့်လိုက်တော့ကြတော့လွလွလက်လက်ပြင်းခွင့်ရသွားပါပေါ့လေနော်ဟုတ်တယ်ဟုတ်တယ်အဓိကတော့ဒီလိုအခြေအနေမျိုးကမကြောက်မလန့်လောက်တာကျွန်တော်အန်အောလို့မဆုံးဘူးအဲ့ဒါပြောတာဒါဒီရက်ခွက်အုပ်ချုပ်ရေးမှုဆိုတာခုနကလို့ဒီမြို့နယ်အုပ်ချုပ်ရေးမှုရဲ့အခိုင်းအစီအစဉ်တော့ဖြစ်သွားတာပေါ့ဘာကြောင့်လဲဆိုကျွန်တော်တို့ဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာကျွန်တော်တို့လေတက်ကနေပြီးတော့ရာရှိတွေရောက်တရာစီရင်တောင်းသွားတယ်ဒါမြို့နယ်အုပ်ချုပ်ရေးမှုတို့တချို့ဆိုခေအိုင်အုပ်ချုပ်ရေးမှုတို့
อเปียงเลยคั่นอ่ะพี่สาโทบ่อกูเล็ดฉิยัวแลตลอดแม่ๆมุ่งเนอุชุยหมู่ขยายอุชุยหมู่สุดแล้วกองเนี่ยแหละสิทธิ์ตักก็ลาได้ဟုတ်တယ်ဘိုးကြီးအဆင့်ဘုံခရိုင်အုတ်ချွေရေမှုဆိုဘုံမှုအဆင့်နေဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်အတွင်ပြောင်းနေအတွင်ပြောင်းနေเนาะဒါဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီမြို့နယ်အုတ်ချွေရေမှုတို့ခရိုင်အုတ်ချွေရေမှုတို့အဲ့လိုកောင်တွေအစဒီកောင်တွေကဘယ်ကလာလဲလေတက်ကလာလားဒါတွေကိုကျွန်တော်တို့တော်လိုက်လာလားမင်းအောင်လိုင်းစီရကြည့်ဟုတ်တယ်ကျွန်တော်တို့တော်လိုင်းရေဘော်တွေကဒီ history ကိုစုံစမ်းပြီးတော့ပြင်ဖို့လဲလိုအပ်မယ်လို့ကျွန်တော်အနေနဲ့တော့မြင်တာပါအခုကအခုအန်းပေါ့เนาะရခိုင်ပြည်နယ်အန်းကိုဘိုးကြီးကဒီလမ်းမျိုးစုံနဲ့စစ်ကူပို့တာစစ်ကူပို့တာကိုရောက်လာမရောက်ဘူးရခိုင်ရိုးမှာရိုးမှာတည်းမှာပဲကြွားလိုက်လေပြီးတော့တချို့ဆိုရင်ရောက်ပါဘူးလို့ကျွန်တော်တို့ပဲပြန်လဲပူပေါင်းတာတွေရှိတယ်ပေါ့နော်အဲအဲလက်နက်စလင်းဝင်လာတယ်နော်နောက်တစ်ခုကမကွေးလေတဲ့စကန်ဌာနချုပ်ကနေပြီးတော့ MI73C MI35 တစ်စီးနဲ့ဝေးရံပြီးတော့ဒါစစ်ကူတွေပို့တယ်ပေါ့ဘလို့ပဲပို့ပို့อ๋อกั้นกองจ๋าก ั้นกองจ๋าပဲแต่บลูเว้ยเปียๆเฉยนี่ก็ไม่กองหรอกเดี๋ยวเนาะแอนๆอกูตองกุอะกงลงนี้บ้าก็โหด่าเอเยะทิ้งชมพูออกกูยောက်นี่เลยสวยณีท้ายดิผิดลาณีบิเอสิตะบักก็คุณน่ะใช้เปียวเลยบ่เนาะนี้မျိုးส่งเนี่ยไม่ดูญีได้ลั้นจ้องนี่อายยาณีပြီးတော့ด่าด่าสึกกูฤปู่เลยโอโชทาบักด่าปู่เลยบ่เนาะดังแม้แล้วคุณน่ะจนไม่ยောက်ล่ะไม่ยောက်อูบ่เบยยောက်ว่ายูมาเลยยောက်มาเลยยูมาเลยมาปัดปี้ณีจ๋าเลยบ่เนาะปัดปี้ณีจ๋าเนี่ยมาอโชฤအာအလင်းဝင်တာရှိတယ်အဲဒီဘက်ဒီဘက်ကိုရောက်သွားကူပြောင်းသွားရှိတယ်ပေါ့နော်အဲအဲ့တော့အဲဒါကအဲ့ကိုပို့ခံရတဲ့သူတွေအနေနဲ့တကယ်ကြုံတွေ့နေရတယ်တကယ်ဟာဟုတ်တယ်တကယ်ဟာတကယ်ဟိုဟိုဘယ်လိုပြောမလဲအတေအားနာမှာစစ်မှုထမ်းတဲ့ကလေးတွေလည်းပါပေါ့နော်အဲလိုင်းမောက်မှာပြောနေသလိုမဟုတ်ဘူးလော်ဘီတွေသူတို့ပြောနေသလိုပေါ့နော်လော်နေသလိုမဟုတ်ဘူးအာအန်းကိုဘာလို့တော့မှာညာလို့တော့မှာမဟုတ်ဘူးဒါပေမဲ့အခုနောက်ဆုံးသူတို့ဘက်ကလည်းဒီဟာနဲ့ပတ်သက်လို့ပေါ့နော်ဟိုဟိုနည်းနည်းလေးတန်းပြော့လာလေးရရှိပါလေအဲဆိုတော့ဒါအန်းကိုအခုတိဒါစစ်ကူတွေပို့တယ်ဘာလို့မရောက်တာလဲဘသူကတာဝန်ယူมาလဲအခုဒါဆိုရင်ဒါတေကုံကြပြီပေါ့နော်အဲ့ဒါဆိုရင်ရောဘသူကတာဝန်ယူมาလဲဘာဖြစ်လို့ရောက်အောင်မပို့နိုင်တာလဲအဲ့လိုပုံစံမျိုးပေါ့နော်အရှင်းနေတာပဲလေဒီဘက်ကအားကောင်းလာလို့ပေါ့ဘာလို့လို့ရောက်အောင်မပို့ဘူးမလာနိုင်တော့လို့ပေါ့အဲ့ကြောင့်မျောနေနဲ့အဲ့မှာရှိတဲ့သူတွေနေနဲ့ကလည်းတကယ်ပြောရင်တော့အဲလက်ရှိအခြေအနေကိုလက်ခံရတော့မသိလားဟိုသူကသူဆိုးဝင်းကဘာပဲပြောနေပြောနေအဲ့ဆိုးဝင်းကိုယ်တိုင်သူတို့မကူနိုင်ဘူးဆိုတော့သူတို့လက်ခံရတော့အာကြလုံးတင်လှုပ်ထိုက်တာလှုပ်ပါအဓိကတော့ကူးပြောင်းပါတော့ဒီဘက်ကပူပေါင်းဒါမျိုးပုံစံမျိုးတွေပဲသူတို့လှုပ်တင်တယ်လက်နဲ့ချတင်တယ်အညာခံတင်တယ်အလင်းဝင်တင်တယ်ဒါကပဲသူတို့ကတင်လို့ရမယ့်နီလန်တစ်ခုဖြစ်မှာပါတော့ဟုတ်တယ်ဒါဟိုအတင်းအရမစစ်မှုထန်ခိုင်းတဲ့ညပါစစ်မှုထန်အပတ်စဉ်နှစ်ကဆိုရင်လည်းဒါနဲ့လက်နဲ့ယူပြီးတော့ဟိုအလင်းဝင်တာတွေရှိလာအလင်းဝင်တာရှိရအဲ့ဒါတော့နေ့တိုင်းနေ့ပါဖြစ်နေဟုတ်တယ်ဟုတ်ဟာမသိရင်တော့ဘဘကြီးကကျွန်တော်တို့ဟိုလာပြီးလက်နဲ့လာယူခိုင်းနေတဲ့အတိုင်းပဲเนาะအဲလူတွေအတင်းခေါ်လဲရောက်နေလာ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 မွေညုံဆိုလဲခေါ်တယ်လာလာပြီးရင်လက်နဲ့တပီးပြန်လို့လားတနန်းနေပြီးလက်နဲ့နဲ့ကြည်နေမှာပြေးတာပေါ့နော်အဲ့ဒါကြောင့်ဟိုတနေ့ကကပ္ပစဟိုကြည်စံအလင်းမမီဘူးဆိုတာလဲဟုတ်တယ်ဖြစ်နိုင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့သူတို့စစ်တဲ့အတွက်တည်းမဟုတ်ဘူးပေါ့နော်ကျွန်တော်တို့တော်လိုက်ရဲဘော်တွေတော်ပါထုတ်နေရတာဟုတ်အလင်းမမီစစ်သုံးစိတ်ကတိုးမြင့်မယ်ဆိုလဲတော့မြင်ရတော့လိုင်းရေးအတွက်လည်းပါမယ်လို့ကျွန်တော်ကြည့်လို့တင်လာပြီးရင်ဒါတို့ကဟွာလုပ်သေးတယ်ဒီစစ်မှုထမ်းမနေရဘူးပေါ့နော်သူကအတင်းကျက်သူကဗိုလ်ချုပ်ကိုတော်မှထည့်ပြောလိုက်သေးတယ်ဗိုလ်ချုပ်ပြောခဲ့တယ်လို့ပဲပေါ့နော်တိုက်ချင်းချင်းမတိုက်ချင်းချင်းတိုက်ရမယ်အဲသူကဟိုဒီနိုင်ငံသားတယောက်ရဲ့တာဝန်ခြေကိုခြေရမယ်ဆိုပြီးတော့အဲသူတို့တွေပြောနေတာရှိတယ်ပေါ့နော်အဲပြီးရင်အခုဒါ TNL ကထုတ်တဲ့စာပေါ့နော်အဲအဲ့စာမှဒါဆွေးနွေးမယ်ဆိုတဲ့အကြောင်းအရာပါတော့ကျွန်တော်တို့ကဒီကျွန်တော်ဘက်ကတချို့တော်လန်ပြည်သူတွေကအားမလို့အားများဖြစ်ပြီးတော့ပောက်ကွဲတာအဓိကကဗျာဆွေးနွေးမယ်ဆိုတဲ့စကားကိုကျွန်တော်ကဟိုသဘောတူလိုက်မှာဆိုတော့ဆွေးနွေးမယ်ဆိုတာကလည်းကျွန်တော်ပြောချင်တာဒီဤရောက်တွေကတေချာပေါက်တိပါလေအဲဒါပြည်သူလိုလားတဲ့အချက်တွေကိုဒီကောင်းစီကိုတောင်းပါအဲဒါမျိုးပုံစံမျိုးနဲ့ပဲဆွေးနွေးဆွေးနွေးအောင်မှအဲ့လိုပေါ့နော်အဲ့ဒါမျိုးကိုဖြစ်မခန့်ခြင်းလို့ပြည်သူတွေကပောက်ကွဲတာအဲ့ဒါကိုပြောနေတာဗျာဆိုတော့အဘသားတွေဘသားတွေအဲဆွေးနွေးမယ်ပေါ့အဲ့ဒါဒီကောင်းနေဘလောက်တော့မှတော်တော်လေးဖျော်ဖျက်ဖြစ်နေလဲဆိုတော့ပြတာလေဟုတ်လို့ဆိုတော့သူကဟိုအဲသူတို့ရေးထားတာကအဲ့လိုအောက်ကလည်းနေသေးရဟိုကလည်းမလျှော့ဘူးဆိုတော့ပြောကြတော့အဲသူကဘယ်လိုလဲဆိုတော့ကိုယ့်ထက်နေပါတဲ့ရန်သူကိုအဲသူကလက်ရုံးရင်အားကိုပြီးတော့နိုင်မြူခြင်းဘူးအဲကျွန်တော်တို့ဖက်တွေကို
tam lâu khai bảo luôn mà ra là giống như này bắt đầu bây giờ nay mưu chiến của giống như lâu gì này nay yêu khai tôi là biểu là bảo nó cố thành nền ba đây chẳng được là giống như này bắt đầu bây giờ nay mưu chiến lâu gì này nay yêu mày bảo nó à chọn suy nghĩ mày hì đấy chỉ á là bảo nó rồi đó ờ thế cái đấy nền ba này là cái tôi rồi tôi rồi cho nó nền ba giờ chọn gì đó cho nó hộ nền thôi này sao cái này thôi mà bà má mình xíu rồi nền thanh này bây giờ tôi lấy cái này sao cái đó à giờ đi lô đi trên này giáo lại rồi đấy chứ mà bây giờ lâu chỉ à lại như vậy đấy ờ rồi giải cứ làm rồi cứ làm điều hòa mu rồi hòa tai mu lề về thì đâu mà là thoát đi à rồi lâu chỉ à rồi ờ đấy nó là những ô khai à rồi sáu ngàn ngàn là gì vậy chả gì mà cho này luôn à làm giống như phim này là hậu tôi là alo nó đi cả tôi cũng gọi là ai làm nhiều lobby để tất cả này phải tìm mà tìm mà và tôi nói khu phim này này thay đi cùng luôn tôi mà này tìm ra này chỗ trong nhà này mà tôi sẽ tải được tôi tất luôn sekali pion ni awak no, ah sedekah naino ma, sedekah belu lodo ma, balu lodo ma, nyalu lodo ma ni we, through ye sekali ujung bio, unalo, an sulai lay doa je na, siapa sulai pa doa la, mesti dah we, wah wah le, mesti dah we sulai lay doa we, aku ada mewu pergi, dia ama cini magamu, naga kong ni awak no, aja, aik kong ni jamu di sedekah sedari, nyai ti jama, musuh mana nyai bo la awak no, dah lor dah jamu dah di kulat lor. Ada saya jauh ni alih, no? Ada saya jauh ni alih, mian sih pada. Biar jalan ada saya sural le, jono ru leci cini u jauh lagi. Di dalam lauti tatoan ini nama suruh ni, jono ru ada saya pada, no? Nama jono tiga biar me hai le, sih. Sih le so ada saya, oh, tayo, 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 we lah me so, boleh tayo ke? We lah video tu ye, sih sih. Long jo ini kong ni so biar, long jo ini kong ni so biar. Tu ye long jo ini tu main tau me ru baru so ada, ada ada. Ya, ada pun lah, ada pun lah. Ya, jadi aku mula bawa dah sejak dari bawa jauh ni, dah main tahun ni baru esok. Pono, ini nak mama jalan lo di kesempitan kami di luar baru awal lah. Tapi tiwar eh, tiup tiup terbi dek. Eh, okay, tiup tiup terbi dek supaya tuan nak sewa lah. Air tuan nak sewa mana? Tapi kena ada yang di bawah jangan biar biar macam tepi naik ulu le. Biar lu melayu, no? Ini mana dari tahu lu melu jalan. Hold deh. Eh, di kalau Hong Lee, jangan lepas ni sampai. So, lah, apa dia juga apa ya? Dia pasti dapat kah hari bersih ni, no? Terus ni ye pujian le hari ada, jangan macam dah lah. Terus ni ada dia. Jadi macam terus belum yuk lobi lagi le, so leh hari, lo tepi lagi le. Belum yuk guna dana le, so leh hamil ni lo pujian dah pulih, no? Pujian jadi, kuna lepas saya pujian hari dah teri cahaya hari ni macam baik. Jadi kah, ya dah pun ada mungkin guna lah macam hulih, no? Tuah lonjoi ni pada pujian tuah kuna le pujian, dah terus ni mungkin dua macam lonjoi mesti buat dua kau main ni lah tahun macam so leh. Pada mula itu, dah balah dari suruh, lagi ada kerja macam ni, siapa mien ini, tak sah ini. Okay. Ya, dah mien ini mahu dok. Dah dalam mula pada mula pelar, pelar dua dah. Siapa mien siapa tu lego, mah balah ni umur belum macam jauh. Okay. Kalau jangan baca dia, jangan baca lalu le, lalu le itu ramai. Nampak ada tu, air lalu le. Dan suruh ada apa? Dia juga tu ya josi bawa kau ibu tua ku, mian lah kunjung tahun ni dia pun ada mian. Nampak mian lah kunjung tahun mian lo, terus kau lagi mah mian, lo jadi kunjung awal dia pun ada mian. Tapi memang dia elsa pusu le cini berjauh tuan mah, lo jadi kalau junai mah mahu, terus ya josi bawa ku tiga bawa kau ini mah. Lo jauh mana mahu ku, no? Lo jauh mana mahu? Tiada pobi lo be, soyo amel lo. Okey, okey. Biar dah jangan wah. Baik kok, saya ABC atau tiap malam. Okay. ABC atau tiap malam. Dia belum mesti ujian mah. Enggak. Ajar lah. Ayo sah le, jangan buat tiga. Oh, tiri yang pion lontin le, jangan orang mien awak no. Okay. Dia juga dah wah pilih kompetisi, pilih sahaja kompetisi, pilih. Awak no. Terus lah biar jangan orang yang ni mah, jangan lumiu le, jangan orang dah le, jangan orang wah le, orang yang dah le go, wah pilih dia dia. Wah, pihak dari itu yang pada mungkin lalu ni lah, no? Eh, jadi terus ia hari itu kuma jenar lo, tuh mau piu piya, dia mula, orang sana piya mai piya. Jadi orang negara mana di luar ni, nak siapa ni dia sura hau, jadi orang negara dua macam dia tu, siapa tiba macam dia, ni apa nama jauh ni dia, jadi begitu lulu dia, wah, piu dahau, sana potong ni sura, tapi jauh tu dia piar tu, pelamel udah jenar lo, temi dah boleh, no? Mama ni boleh.